အဲ့တော့ရက်ွက်တွေထဲမှာအခုနည်းနည်းလေးနာမည်ကြီးနေတာကိုဗစ်ကနေတက်တာွားတယ်တက်တာွားပြီးတော့14ရက်15ရက်လောက်နေတော့မှကိုဗစ်စဖြစ်တဲ့နေရာစာပြီးတော့ဗောနော်တက်တာွားကြီး4 5 6ရက်နော်စဖြစ်တဲ့နေရာနေ14 56အဲ့ဒီရက်တွေလောက်မှာရုတ်တရက်တေသွားတယ်ရေထချိုးလိုက်တာတေသွားတယ်ရေချိုးလိုက်တာတေသွားတယ်ကိုဗစ်ကရေမချိုးအောင်အဲ့ user တွေကမှားပါတယ်ဘာဖြစ်လို့တေတာလဲတေတာအန်ဒီဟုတ်တယ်တေနိုင်ပါတယ်ဘာဖြစ်လို့တေနိုင်တာလဲဆိုတော့ယောဂကြောင့်ကိုဗစ်ကခန္ဓာကိုယ်ထဲမှာရှိနေတဲ့ system တွေစနစ်တွေအများကြီးကိုတိုက်ခိုက်ဖျက်ဆီးလိုက်ခဲ့တယ်။အဲ့လိုဖျက်ဆီးခဲ့တဲ့နေရာမှာဘာတွေရှိလဲဆိုတော့ကျွန်တော်တို့သွေးကြောလေးတွေကရောင်ရမ်းပြီးတော့အဲ့သွေးကြောထဲမှာစီးဆင်းနေတဲ့သွေးတွေကခဲသွားတာမျိုးတွေရှိတယ်။အဲ့အချိန်မှာနေကောင်းရတယ်လူကနလန်ထလာတဲ့အချိန်မှာလှုပ်လှုပ်ရှားရှားလှုပ်တယ်။လှုပ်လှုပ်ရှားရှားလှုပ်လိုက်လို့ရှိရင်တချို့သွေးခဲတွေကသွေးကြောထဲမှာခဲနေတဲ့သွေးခဲတွေကပဲ့ထွက်သွားတယ်ပြုတ်သွားတယ်သွေးခဲလေးတွေကအဲ့သွေးစီးကြောင်းအတိုင်းကိုလိုက်လာပဲဒီရောက်သွားလဲဆိုတော့အဆုတ်သွေးကြောရေထဲမှာသွားပြီးတော့ပိတ်သွားအဲ့တော့အဆုတ်ကိုသွေးမရောက်တော့ဘူးအဆုတ်သွေးမရောက်တဲ့အခါမှာရုတ်တရက်ရင်ဘတ်အောင်လာတယ်ရုတ်တရက်ရင်ဘတ်အောင်လာဆိုတော့အဆုတ်ကသွေးမရတဲ့အခါကျတော့အလုံးမလုံးနိုင်တော့အောက်ဆီဂျင်ရုတ်တရက်ထိုးကြသွားတယ်အမှချက်ချင်းသေသွားတယ်ဒါမျိုးဖြစ်လာတတ်တယ်ဒါသည်ရုတ်တရက်သေရတဲ့အကြောင်းရင်းမှာအဲ့တော့ရေထချိုးလိုက်တယ်နေကောင်းသွားပြီဆိုပြီးရေထချိုးလိုက်တယ်ဒါပေမဲ့ရုတ်တရက်ကြီးအောက်ဆီဂျင်တွေထိုးကြပြီးသေသွားတယ်ဆိုတာအခြေခံချက်ကဒါပါရေချိုးလို့သေတာမဟုတ်ပါဘူးလှုပ်လှုပ်ရှားရှားလှုပ်လိုက်လို့အင်သာထသွားရင်းနဲ့လည်းသေသွားနိုင်ပါတယ်နော်အပေါ်တက်အောက်ထဆဆင်းလိုက်ဆင်းလိုက်တက်လိုက်နဲ့လည်းတည်သွားနိုင်ပါတယ်ရုတ်တရက်အဲ့တော့အဲ့လိုမဖြစ်အောင်အဲ့လိုမဖြစ်အောင်ဘယ်လိုကာကွယ်မလဲဆိုလို့ရှိရင်ခုနကပြောတဲ့ဒီယောဂရဲ့သက်ဆိုင်ရာအဆင့်တွေမှာတိကျမှန်ကန်တဲ့စေနည်းတွေနဲ့ကုသခဲ့မယ်ဆိုလို့ရှိရင်ဒီလိုနောက်ဆက်တွဲစိတ်မကောင်းစရာဖြစ်ရတဲ့အများကြီးရှောင်လာနိုင်မှာဖြစ်ပါတယ်အော်ကိုကမကန်တဲ့နီလန်းတွေသုံးခဲ့မယ်ဆိုလို့ရှိရင်နေကောင်းသွားပြီးတောင်မှသူ့အတွက်အသက်အန္တရာယ်ရှိနိုင်ပါသေးတယ်အဲ့ဒါလေးကိုတစ်ချက်ဂရုစိုက်ပေးပါရေချိုးလို့ရပါတယ်ကိုဗစ်တီရေမချိုးရအောင်ဆိုတာလုံးဝမှားပါတယ်ကျွန်တော်တို့အဖူရမ်းကြည့်တဲ့ကလေးတွေမှာဆိုရင်တော့မှရေကိုတစ်ကိုယ်လုံးရေကိုရွှဲနေအောင်လောင်းချပြီးရေချိုးပြီးတော့အပူကြအောင်လုပ်လို့ရပါတယ်ရေကြည့်တာလှုပ်လှုပ်ရှားရှားလုပ်လို့မောလာပြီဆိုလို့ရှိရင်ချက်ချင်းအနားယူပြီးတော့အောက်ဆီဂျင်ကိုရှူပါအဲ့ဒါဒီအရန်ရေကြည့်တဲ့ချက်ပါလှုပ်လှုပ်ရှားရှားကိုဗစ်ဖြစ်ထားတဲ့လူတီအဲများသောအားဖြင့်တော့တချို့ဆိုလို့ရှိရင်နှစ်လလောက်ထိကမောနေတတ်ပါတယ်အော်အရင်လှုပ်လှုပ်ရှားရှားပြင်းပြင်းထန်ထန်လှုပ်ရှားလို့မရပါဘူးအားလေးတစ်ချက်ကယူဆိုင်ဖို့လိုပါတယ်အဲ့တော့အပြင်မှာပြောသလိုရေချိုးလို့တည်တာတော့လုံးဝမဟုတ်ပါဘူး